ဟုတ်ကဲ့ပါဆက်လက်ပြီးတော့တင်ဆက်ပေးချင်တာကတော့ဒီရွှေပြောင်းနေထိုင်သူတွေနဲ့ဆိုင်တဲ့အကြောင်းအရာပေါ့ဒီမှာကဒီရွှေပြောင်းနေထိုင်သူတွေဝင်ရောက်တာမြင့်တက်နေတဲ့အတွက်ကြောင့်မို့လို့ဒီဒိုင်းနဲ့ပတ်သက်ပြီးဟန်တားဖို့အတွက်ကိုပေါ့နော်ဒီဘောကန်ဒီကျွန်းဆွယ်နိုင်ငံတွေကနေပြီးတော့နေဆက်တွေပိတ်တော့မယ်ဆိုတဲ့အကြောင်းအရာပါဒီရွှေပြောင်းနေထိုင်သူတွေဝင်ရောက်တာတွေဒါမြင့်တက်နေတာတွေဒါတွေကိုဟန်တားဖို့အတွက်ကိုနေဆက်တွေကိုပိတ်တော့မယ်ဆိုပြီးတော့ဒီဘောကန်ပေါ့နော်ကျွန်းဆွယ်နိုင်ငံတွေကနေပြီးတော့ပြောကြားလိုက်ပါတယ်ဒီလက်ရှိမှာဥရောပဝင်ရောက်ဖို့ကြိုးစားနေတဲ့ရွှေပြောင်းနေထိုင်သူတွေဒါအများဆုံးဖြတ်သန်းနေတဲ့နိုင်ငံတွေဒီနေရာတွေကတော့ဒါဘော်ကန်ကျွန်းဆွယ်နိုင်ငံတွေဖြစ်ပါတယ်ဒီရွှေပြောင်းနေထိုင်သူတွေထပ်ပြီးတော့ပေါ့နော်ရောက်လာနိုင်တဲ့မြောက်ပိုင်းကနယ်စပ်တွေကိုပိတ်တော့မယ်ဆိုပြီးတော့ဒီဘူလ်ဂေးရီးယားရဲ့ရူမေးနီးယားနဲ့ဆာဗီးယားပေါ့ဒီနိုင်ငံတွေကနေပြီးတော့တောင်းရှိတဲ့သူတွေကဒါပြောဆိုထားတာဖြစ်ပါတယ်ခင်ဗျဟုတ်ပါတယ်ဘော်ကန်နိုင်ငံတွေနဲ့ဥရောပသမဂ္ဂအဖွဲ့ဝင်နိုင်ငံတွေကဘရက်ဆဲမြို့မှာတွေ့ဆုံဆွေးနွေးတာမတိုင်ခင်အခုလိုမျိုးပြောကြားချက်တွေထွက်ပေါ်လာတာလည်းဖြစ်ပါတယ်ရွှေပြောင်းနေထိုင်သူတွေအရေးနဲ့ပတ်သက်ပြီးဖြေရှင်းချက်မရသေးဘူးဆိုရင်အချိန်မနှောင်းခင်မှာနယ်စပ်ကိုပိတ်တော့မယ်လို့ Slovenia သမ္မတကနေပြောခဲ့ပါတယ်ဒီတော့တွင်းမှာပဲပြီးခဲ့တဲ့တစ်ပတ်အတွင်းကဂရိနိုင်ငံကိုဝင်ရောက်လာခဲ့တဲ့ရွှေပြောင်းနေထိုင်သူအရေအတွက်ကတော့9,000ကျော်အထိရှိနေတယ်လို့နိုင်ငံတကာရွှေပြောင်းသွားလာသူများအဖွဲ့ကနေပြောပါရယ်ဆီးရီးယား၊အီရတ်နဲ့အာဖဂန်နစ္စတန်နိုင်ငံတွေကပဋိပက္ခတွေကြောင့်ထွက်ပြေးလာခဲ့တဲ့ဒုက္ခသည်တွေနဲ့ရွှေပြောင်းနေထိုင်သူတွေဟာနိုင်ငံရေးခေါလုံခွင့်တောင်းမှုအတွက်ဂျာမနီကိုဝင်ရောက်ဖို့ကြိုးစားနေကြတာဖြစ်ပါတယ်ဟုတ်ပါတယ်ဒီရွှေပြောင်းနေထိုင်သူတွေရဲ့ဒီဘောနောရွှေပြောင်းခြေကျသူတွေရဲ့အရေအဆိုရင်လည်းပဲဒုတိယကမ္ဘာစစ်နောက်ပိုင်းမှာဆိုလို့ရှိရင်ဒါဥရောပမှာဆိုးဝါးဆုံးရင်ဆိုင်ရတဲ့ပြဿနာလူရှိချင်းဒီလည်းပဲဒါ EU ရဲ့ခေါင်းဆောင်အနေနဲ့ကဒါချင်းချင်းတွဲဆုံဆွေးနွေးမှုတွေလည်းပဲဒါပြုလုပ်ခဲ့တယ်။ဒီမှာဆိုရင်လည်းပဲဒါကုလရှိချင်းဒီပေါ်ဒါနဲ့ပတ်သက်ပြီးတော့ဒါအဖြေရှာနေစေချင်းတွေပါလည်းပဲရှိတယ်ပေါ့။နောက်ပြီးတော့ဒီဟန်ဂေရီဆိုလို့ရှိရင်လည်းပဲဒီဆာရီးယားနဲ့ပေါ့နော်ခရိရှားနဲ့ထိစပ်နေတဲ့နယ်စပ်တွေကိုပိတ်လိုက်တဲ့အတွက်ကြောင့်မို့လို့ဒီရွှေပြောင်းနေထိုင်တဲ့သူတွေဟာဆိုရင်ဒီမြောက်ဘက်ကိုပေါ့နော်ခီးဆက်နိုင်မဲ့လမ်းကြောင်းအစ်စ်ကိုဒါရွေးချယ်နေကြတာလည်းဖြစ်ပါတယ်။ဒီစလိုဗီးနီးယားဒီမှာဆိုရင်လည်းပဲဒီတပတ်အတွင်းပေါ့နော်ဝင်ရောက်လာတဲ့ရွှေပြောင်းနေထိုင်သူအရေအတွက်ကဒီ 9,800 အထိရှိနေပြီးတော့နောက်ထပ်ရွှေပြောင်းနေထိုင်တဲ့သူတွေကလည်းပဲဒါဆွဆွပြီးတော့ပေါ့နော်အေးမြနေတဲ့ဒီအေးနေတဲ့ပေါ့နော်ဂျာတိတုအခြေအနေမှာပဲဒါစလိုဗီးနီးယားကိုဖျက်ဆီးနိုင်ဖို့အတွက်ကိုလည်းပဲစောင့်ဆိုင်းနေကြတယ်ဆိုပြီးတော့လည်းပဲသိရပါတယ်ခင်ဗျဟုတ်ပါတယ်